မကွေးတိုင်းမြိုင်မြို့နယ်ရေနံမြင်နဲ့စက်မှုနှင့်ကာဝေးရေးပစ္စည်းစက်ရုံနေရာတွေမှာစစ်ကောင်စီကလုံခြုံရေးအင်အားတွေတိုးမြင့်ချနေပါတယ်။မန္တလေးတိုင်းမတရားမြို့ပေါ်မှာ NUG နဲ့ PDF စန့်ကျင်ရေးဆန္ဒပြပွဲတွေကိုစစ်ကောင်စီထောက်ခံသူတွေပြုလုပ်ခဲ့ပါသေးတယ်။ဒီသတင်းကိုတုတ္တချန်တာကပြပုတ်ထားပါတယ်ရှင်။မကွေးတိုင်းမြိုင်မြို့နယ်ထဲက Well Do ရေနံမြင်နဲ့စက်မှုနှင့်ကာဝေးရေးပစ္စည်းစက်ရုံနေရာတွေကိုစစ်ကောင်စီကလုံခြုံရေးတင်းကျပ်နေတာပါ။ရပိုင်အတွင်းမှာစုစုပေါင်းစစ်ကောင်စီတပ်သားအင်အား300ဝန်းကျင်အဲ့ဒီနေရာတွေမှာတုံ့ပြန်ချထားပြီးနေမြေထိန်းချုပ်ဖို့ကြိုးစားနေတာဖြစ်ပါတယ်။မြန်မျိုးနယ်မှာရေနံလက်ရက်တွင်းတွေကနေရရှိတဲ့ဝန်ကြီးတွေကသင့် PDF တွေစီကိုထောက်ပံ့မှုတွေရှိနေတယ်ဆိုပြီးရေနံတွင်းလုပ်ငန်းရှင်တွေကိုစစ်ကောင်စီကအကြမ်းဖက်ချင်းချောက်တာတွေဇက်တိုက်ပြုလုပ်ခဲ့ပါတယ်။ငယ်ငါတော့သူ့ဘောဝဲသူ့ရေနံကြီးရဲ့ဟိုတော့ဒီကနေ့တော်တော်များများကြာတာရှိရဲ။ဒါနဲ့စက်မှုနဲ့တက်မှလည်းဟိုဒီနေ့သာကား73စီးလာပြီးတော့ကြာတာလေ။စက်တစီးကစက်မှုနဲ့တက်မှခြံခဲ့ပြီးတော့နှစ်စီးကတရက်กว่าပြီးရွာဆိုရဲအိုင်းတောင်ပန်းသားလေး3မိုင်လောက်ဝေးတဲ့တရက်กว่าပေါ့။အဲ့ရောဟိုဘိုင်းတော့နောက်ရောရှောက်သွားတယ်။ကမ်မန်ဒီအားကဘလော့ရှိမလဲဆိုတော့ဝဲသူ့ရင်းမှာကတော့ထိုးလာတဲ့များစစ်ချောင်းနေအဲ့မှာဥမီသဘောရှိတယ်ဗျ။ဘယ်မှလည်းမထွက်ဘူး။3000လောက်ရောက်သွားတာပေါ့ဗျာ300နီးပါးလောက်တော့ရှိမှာပေါ့တမင်းမှာတော့အရင်ကလဲကာဝေးပစ္စည်းချက်ရုံဆိုတဲ့အခါကျတော့လေအရင်ကလဲအင်အားတွေရှိပြီးသားစစ်ကောင်စီကမြန်မာနိုင်ငံအလဲပိုင်းစကိုင်းမကွေးမန္တလေးတိုင်းဒေသတွေကိုထိန်းချုပ်ဖို့လပေါင်း20ကျော်အကြမ်းဖက်ခဲ့ပေမဲ့လက်ရှိအချိန်ထိအောင်မြင်မှုမရခဲ့ပါဘူးဘာသာရေးလူမျိုးရေးမှိုက်တိုက်တာပြူစောထီးတွေကိုအသုံးပြုပြီးပြည်သူအချင်းချင်းပြန်တိုက်ခိုက်ခိုင်းတာအကြမ်းဖက်မီးရှို့တာတွေကို PDF တွေကကျူးလွန်တာဆိုပြီးသတင်းမှဖြန့်တာတွေပြုလုပ်ခဲ့ပါတယ်ခုခံတော်လှန်ရေးအကောင်နဲ့မန္တလေးတိုင်းပြည်ဦးတွင်ခရိုင်မတရားမျိုးနယ်မှာလည်းစစ်ရေးနိုင်ငံရေးနှမျိုးစလုံးကိုအသုံးပြုပြီးနေမြေထိန်းချုပ်ဖို့စစ်ကောင်စီကကြိုးစားနေပါတယ်။ဒီဇင်ဘာ12ရက်နေ့မနက်ပိုင်းကလည်းမတရားမျိုးပေါ်မှာ NUG PDF စတင်ခြင်းဆန္ဒပြပွဲတစ်ခုကိုစစ်ကောင်စီထောက်ခံသူတွေကပြုလုပ်ခဲ့ပါတယ်။မတရားမှာကစစ်ရေးလှုပ်ရှားမှုရဲ့နိုင်ငံရေးလှုပ်ရှားမှုရဲ့တစ်ခုတွဲပြီးတော့ဒီကောင်တွေလုပ်နေတယ်။စစ်ရေးလှုပ်ရှားမှုအနေနဲ့ကမတရားရှိုင်းမျိုးနယ်ပြည်ဦးတွင်ခရိုင်ကင်းရွာပေါ့။အဲ့ဒီကင်းရွာမှာကစေချောင်းထိုင်တာရှိတယ်။အဲ့ဒီကထိုင်လာပြီးတော့ဒီရွာလယ်လမ်းဖုံးကြီးကျောင်းကနေပြီးတော့အပေါ်ဘက်ကကင်းရွာတွေကလူတွေကအောက်ဘက်ကိုဈေးဝယ်ဆင်းတဲ့အခါတွေမှာစစ်စစ်ငင်းငင်းတာတွေလုပ်တယ်။ဓားပုံရိုက်ယူပြီးတော့ပတ်တန်းတင်လာတယ်။ပြီးတော့စံနေဆိုလို့ရှိရင်လည်းဒီက5ပြည်တဲ့ပို့ပြီးပြေးမတယ်တဲ့အနေအထားမျိုးတွေတွေ့ရတယ်။ဒီလိုနဲ့တိဒါတွေမြစ်တခွဲအဲ့ဒါပို့ပြီးတော့ပြေးပြီးမတယ်တဲ့အနေအထားတွေတွေ့ရတယ်။ကင်းရွာရဲ့မြောက်ဘက်မှာကတပန်းကိုင်းအုပ်စုတပန်းကိုင်းရွာတပန်းကိုင်းရွာမှာလည်းအဲ့လိုပဲထိုင်လာပြီးတော့အပေါ်နဲ့အောက်ကိုဈေးကချက်တောက်တဲ့ပုံစံလုပ်နေတယ်။လေကင်းပုံးကြီးပကင်းကြီးခဏရမျိုးရှိတယ်ဒါစီရေပေါ်မှာအခုမရရမျိုးပေါ်မှာကဒီနေ့မနက်7:45လောက်မှာရွှေဒါလီဖုံးကြီးကြောင့်ရွှေဒါလီဖုံးကြီးကြောင့်ကနေပြီးတော့ခမန်းကြီးပေါ့လေ2860လောက်နဲ့ NUG စန့်ကျင်ကန့်ကွက်ဆန္ဒပြပွဲ PDF လူမရှိပါညာကျွေးကြော်တမ်းနဲ့မရရဈေးကြီးဘက်ကိုအသိစီကြမ်းလုပ်နေတဲ့ပုံစံဆင်းသွားတာရှိတယ်အဲအဲ့ဒါမရရမျိုးပေါ်မှာတစ်ခါမှကစီရေပိတ်ချတာပြီးတော့တစ်ခါမှကနိုင်ငံရေးကပြန်လည်တိုက်ခတ်တာလေးတွေ့ရတယ်ဒီနေ့အချင်းချင်းတွေပေါ့နိုဝင်ဘာ23ရက်နေ့ကစပြီးလက်ရှိအချိန်ထိထိုးစစ်ဆင်တိုက်ခိုက်ခံခဲ့ရတဲ့စကိုင်းတိုင်းထိကြိုင်မြို့နယ်မှာတော့စစ်ဘေးသင့်ပြည်သူတွေဟာရိတ်ခါနဲ့ဆေးဝါးဝယ်ယူလို့မရတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ရပ်ပိုင်အတွင်းမှာကျေးရွာပေါင်း21ရွာအထိမီးရှို့ခံထားရတဲ့ထိကြိုင်မြို့နယ်မှာပြည်သူ2000နီးပါးစစ်ဘေးတင့်နေတာဖြစ်ပါတယ်။ကျွန်တော်တို့မှာပတ်စံရှိပေမဲ့ဝယ်မစားရတော့တဲ့ဝယ်မစားနိုင်တော့တဲ့အနေအထားတွေဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့ကျေးရွာတိုင်းမှာထိကြိုင်မြို့နယ်အနောက်ကမ်းအေရာအနောက်ချမ်းဒေသမှာရှိတဲ့ကျေးရွာပေါင်း40ကျော်ခါကျေးရွာတိုင်းမှာပြည်သူတွေတယောက်မှမရှိကုန်ကြတော့ပါဘူး။အားလုံးဟာတင်းကြိုင်တစားပြင်းကြီးလိုပဲမီးလောင်ပြင်းကြီးကျန်နေခဲ့ပါပြီ။အဲ့ဒီအတွက်စစ်ဘေးရှောင်ပြည်သူတွေကတော့တောတောင်တွေလေကွင်းတွေထဲမှာတဲတွေထိုးပြီးတော့မှဖြစ်တယ်လို့စားတောက်နေကြရပါတယ်အားလုံးဟာအရေးပေါ်အခက်အခဲကိုကြုံတွေ့နေရပါပြီခမနိုဝင်ဘာ26ရက်နေ့ကရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့ယာယီအပြည့်ရက်ပြီးနောက်ပိုင်းပြည်မမြေပြန်ဘက်ကိုစစ်ကောင်စီကစစ်ရေးရထိုးနှက်မှုတွေပြန်လည်ပြုလုပ်လာတာဖြစ်ပါတယ်အေအေနဲ့အပြည့်ရက်ထားတဲ့ဆိုပေမဲ့လက်နက်ရိတ်ခါနဲ့လူဝင်အားဖြစ်တင်တာတွေကိုစစ်ကောင်စီကပြုလုပ်နေတယ်လို့ရခိုင်ပြည်နယ်ဒေသခံတွေကပြောပါတယ်လက်ရှိအချိန်မှာစစ်ကောင်စီဟာရခိုင်၊ကချင်၊စကိုင်း၊မကွေး၊ချင်း၊မန္တလေး၊ကရင်နီစတဲ့နေရာတုန်းမှာစစ်မျက်နှာဖွင့်တိုက်ခိုက်နေပါတယ်။ကျွန်တော်တုတ္တချန်သာပါ။